Okay, let us start. Shall we start now? Yes, brother. We can start now. Okay. Okay, let us start. Okay. Hello everyone, good evening and welcome for this class today. Thank you, Yesterday Father. we Good evening. discussed evening, and today we are going to discuss about meaning that we make in communication. So that is something very important for all of us, that meaning that we communicate, meaning that we receive. So that's the whole thing, because that's the ultimately will create understanding better or sharing everything that we do. So between a receiver and sender, there has to be meaningful communication. That's the focus of our discussion today. So global, but I can be loyal. Let's chance on it. Okay, let me share the Hello, sir. Line တိတ်အဆင်မပြေသေးလို့ကျွန်တော် data ပြောင်းလိုက်မှခဏနေလောက်မှဝင်ပြန်လိုက်မယ်နော် Can you see the screen now, sir? Yes, father. Okay, so today we discuss about meaning, and this is important for communication. Otherwise, if there is no meaning, there is no purpose at all. Okay, let's begin with a quotation from an American US Senator. His name is S.I. Hayakawa. He's originally from Japan, but later he migrated to America. Then he became senator. He already passed away. So one of his sayings is this: the meanings of words are not in the words, they are in us. That means meanings are not attached to the words or the language that we use. It is human beings how meanings are attached to those words. So words or languages are only vehicle, a medium. Okay, Yes, ဒီမှာ please. father ကဘာပြောသွားလဲဆိုလို့ရှိရင်ဒီကျွန်တော်ကြားသလောက်ပေါ့နော်ဒီဂျပန်ကတယောက်ပေါ့ဂျပန်ကတယောက်ကဒီသူ့နာမည်ကတော့ SI Hayakawa ပေါ့နော်သူကကြတော့ဒီ America ဂျပန်နဲ့ America US ကိုရောက်သွားပြီးတော့ Senator လို့ခေါ်တဲ့ဒီလွှတ်တော်ကိုယ်စားလှယ်တူဖြစ်သွားတယ်ပေါ့နော်လွှတ်တော်ကိုယ်စားလှယ်တူဖြစ်သွားတဲ့အခါမှာသူ့ရဲ့စေးရင်ပေါ့နော်ဆိုရိုးတစ်ခုကိုသူပြောလိုက်တဲ့အခါမှာ the meaning of words ဒီစကားလုံးတွေရဲ့အဓိပ္ပာယ်ဟာတဲ့ not in the words ပေါ့နော်စကားလုံးပဲမဟုတ်ပဲねပေါ့နော်ဒီ they are in us ကျွန်တော်တို့ထည့်ရတာဖြစ်တယ်ပေါ့နော်ဒါကြောင့်မို့ဒီကျွန်တော်တို့ရဲ့ဒီစကားလုံးတွေရဲ့အဓိပ္ပာယ်ဟာဟိုလူသားတွေဖြစ်တယ်ဆိုတာကိုပေါ်ပြထားတယ်ပေါ့နော် Yes father continue Okay, so that also happens, especially when we interpret or transmit meaning. There may not be as such good or bad. It all depends how we receive, how we perceive a reality or language or action of the other person. So that's how it matters. Probably when a person does an action or speaks or communicates, it depends what kind of meaning he attaches to that action and how a receiver can receive that same meaning.
So when there is a matching, then there is a fruitful communication. But if there is no matching, then there will be a miscommunication. For example, I am going to communicate that I am sad or I am happy. So if the other person, my receiver, receives the way I wanted, so if he's sad, then he will understand sad. If he understands that I'm happy, then he also gets the meaning of happy. Then the communication is successful. But if that's not happen, there is a miscommunication, or there is a problem in the process of communication or even understanding. ဟုတ်ကဲ့ဒီမှာကိုတော့ပြောသွားတာကိုကျွန်တော်နှိပ်ချုပ်ပဲဘာသာပြန်ရလို့ရှိရင်ဒီ communication တစ်ခုမှာပေါ့ communication တစ်ခုမှာဒီဘာကိုကပြောလိုက်တဲ့အခါကိုယ့်ရဲ့ကြားနာသူကသူကကြတော့သူ့ရဲ့ perception သူ့ရဲ့မြင်မှာပေါ့နော်သူတွေးလိုက်လို့ရှိရင်သူအကယ်တော့ကိုကပြောစရာတစ်ခုပြောလိုက်တဲ့အခါကြလို့ရှိရင်ဒီတွေးလိုက်တဲ့သူကပြောစရာအနေနဲ့နားလည်သွားလို့ရှိရင်တော့ဒီကိုယ့်ရဲ့ communication တစ်ခုက successful ပေါ့နော်အောင်မြင်တယ်အဲ့ဒီအခါကြလို့ရှိရင်အကယ်တော့ဟိုပါပေါ့နော်သူကိုပြောလိုက်တဲ့ဥစ္စာကိုသူကဘာသာပြန်လို့မရတယ်စကားပြန်လို့မရဘူးဆိုလို့ရှိရင်တော့ကိုယ့်ရဲ့ communication ဒီပြောဆိုဆက်သွယ်ခြင်းကတော့ဟိုပါပေါ့နော်နား misunderstanding ဖြစ်တယ်ပေါ့နားမလည်နိုင်တဲ့ပြောဆိုဆက်သွယ်ခြင်းမျိုးဖြစ်ပါတယ်တဲ့ဟုတ် Okay, so that's what it makes us that we are different for all animals. So among all created beings, only human beings can create meaning, share meaning, understand meaning. It is not animals. Though how animals communicate, they have different way of communicating and understanding. But our way of understanding, sharing meaning is different, or are superior than all other animals. I'm not saying that animals do not communicate. They also communicate, but their way of understanding, communicating is different than ours. Ours is higher. The highest form of communication is only human beings can do. And that purpose, and that's what it makes us that we are different from animals. ဒီမှာဆိုလို့ရှိရင်ပေါ့ကျွန်တော်တို့တွေကကြတော့ခြားနာကြတယ်ပေါ့ဒီမှာပြောဆိုဆက်သွယ်ခြင်းလုပ်တဲ့အခါမှာလူသားတွေကကြတော့သူတို့ရဲ့ဆက်သွယ်မှုပုံစံကအဆင့်မြင့်ကြတယ်ပေါ့နော်အဆင့်မြင့်ကြတယ်တရိษံတွေလည်းဆက်သွယ်မှုပုံစံတွေထပ်ပို့ပြီးတော့အဆင့်မြင့်တယ်လို့ပြောတယ်ပေါ့လူသားတွေရဲ့ဆက်သွယ်မှုပုံစံဟာအဆင့်မြင့်တယ်လို့မျိုးစားတရိษံရဲ့ဆက်သွယ်မှုပုံစံမရှိဘူးလို့လည်းပြောလို့မရဘူးတရိษံတူဦးနဲ့တရိษံတစ်ကောင်နဲ့တစ်ကောင်လည်းဆက်သွယ်မှုပုံစံတွေရှိကြပြောဆိုဆက်သွယ်ခြင်းပုံစံတွေရှိကြတာပေါ့နော်အဲ့ဒီအခါမှာဆိုလို့ရှိရင်တော့နှိုင်းယှဉ်ကြည့်မယ်ဆိုလို့ရှိရင်ဒီလူသားတွေအချင်းချင်းဆက်သွယ်မှုပုံစံကဟိုဟာပို့ပြီးတော့အဆင့်မြင့်တယ်ပေါ့နော်တခြားတရိษံတွေရဲ့ဆက်သွယ်မှုပုံစံတက်ပို့ပြီးတော့အဆင့်မြင့်မှာတာကိုကိုတော့ပြောသွားတာဖြစ်တယ် Okay, so in psychology, so what is meaning making means? In psychology, it explains that it is a process how people construe, understand, make sense of life events, relationships, and the self. That means how we transmit, how we package, how we understand, how we interpret, how we make sense of events. Of the event is good or bad, our relationship, everything, every action that we make, that we do itself, that we are transmitting constantly meaning to each other. ဒီမှာဆိုလို့ရှိရင်ပေါ့နော် psychology လို့ခေါ်တဲ့စိတ်ပညာအရ meaning making ပေါ့နော်အဓိပ္ပာယ်ဖွင့်ဆိုခြင်းလို့ပဲပြောရမှာပေါ့နော်ဘယ်လိုမျိုးသားသူအဓိပ္ပာယ်ဖွင့်ထားလဲဆိုလို့ရှိရင်လူတွေကဒီလိုမျိုးသားဖြစ်စဉ်တစ်ခုဖြစ်တယ်ဖြစ်စဉ်တစ်ခုဖြစ်တာဆိုလို့ရှိရင်ဥပမာအကြောင်းအရာတစ်ခုကိုလူတွေကနားလည်လာတယ်ပြီးလို့ရှိရင်သဘောပေါက်လာတယ်ပေါ့နော်သဘောပေါက်လာတဲ့အခါမှာတူဦးနဲ့တူဦးသူတို့ဆက်သွယ်ခြင်းကလည်းအကျိုးထိရောက်မှုရှိတယ်ပြီးလို့ရှိရင်ဒီအကြောင်းအရာတစ်ခုကိုလည်းသူတို့ကတိဆောက်နိုင်တယ်ဆိုလို့ရှိရင်ဒါ psychology စိတ်ပညာအရဟိုအဓိပ္ပာယ်လုပ်ခြင်းမျိုးဖြစ်ပါတယ်ပေါ့နော် Okay, so in other words, we can say that human beings are meaning making beings or machine. So human beings are meaning making beings. That means the creation of meaning to interpret and communicate a perceived phenomenon or reality is very innate or part of our intelligence. So it's already given to us. How we make meaning,
how we share the meaning, and how we make sense of reality outside of us, within us, is something it is already given to us by God. It's already human built, it's already there in us. ဒီမှာဆိုလို့ရှိရင်လူသားတွေဟာပေါ့နော်လူသားတွေကအဓိပ္ပာယ်ဖွင့်ဆိုခြင်းအဓိပ္ပာယ်လှုပ်ဆောင်ခြင်းမှာဆိုလို့ရှိရင်သူတို့တွေကဟိုစက်ပစ္စည်းလူသားတွေကိုစက်ပစ္စည်းနဲ့နိုင်တာပေါ့နော်လူသားတွေပဲလုံနိုင်တဲ့အရာဖြစ်တယ်ပြီးလို့ရှိရင်ကျွန်တော်တို့စိတ်သွယ်ပြောဆိုခြင်းမှာဆိုလို့ရှိရင်ဒီအဓိပ္ပာယ်ဖွင့်ဆိုခြင်းရဲ့အခန်းကဏ္ဍအရေးကြီးတယ်ပေါ့နော်ဒီဆက်သွယ်ခြင်းရဲ့အခန်းကဏ္ဍရှိမှသာလျှင်ကျွန်တော်လူသားချင်းချင်းတူနဲ့တူအပြန်လဲဆက်သွယ်နိုင်မှာဖြစ်ပါတယ် Yes Okay, you may be knowing this person. He's a French philosopher called Nietzsche. He says that searching for meaning in what Nietzsche said that rainbow color, that means anything that we do because there is a meaning. If there is no meaning, we would not do it. So that's why we look for how other people make meaning for their action and the meaning that I do in my action. So that's how it goes on in the world. Everybody, every human being, either he's even if he is not able to speak, he's not able to see, he is a blind, he is a dumb, he is a mentally retarded, does not matter. In any condition, every human being looks for meaning in life. That's how we are built. If there is no meaning, then there is some problem in us. And so this philosopher, a French philosopher called Nietzsche, he says that we look rainbow colors in the world. That means we look meanings outside of us, meaning within us, in the action of our other people, in the action of my own. ဒီမှာဆိုလို့ရှိရင်ဒီအတွေးခေါ်ပညာရှင်တူကပေါ့နော်သူက meaning ကိုဒီလိုအဓိပ္ပာယ်ကိုသူဘယ်လိုဖွင့်ဆိုထားလဲဆိုလို့ရှိရင်အဓိပ္ပာယ်ဆိုတာကြတော့ပေါ့နော်ဒီမှာဆိုလို့ရှိရင် the rainbow colors ပေါ့နော်တက်တန့်ရောင်စုံလိုမျိုးစားပဲဖြစ်ပါတယ်တဲ့အကယ်တော့ကျွန်တော်တို့တွေကဒီကျွန်တော်တို့ရဲ့အဓိပ္ပာယ်ဖွင့်ဆိုမှုတွေကမရှိဘူးဆိုလို့ရှိရင်ပေါ့နော်ကျွန်တော်တို့မနားလည်ဘူးဆိုလို့ရှိရင်လည်းကျွန်တော်တို့အလုပ်ဖြစ်လာမှာမဟုတ်ပေါ့နော်အဲ့ဒါကြောင့်မို့အဓိပ္ပာယ်ဖွင့်ဆိုမှုတွေကရေးကြီးတယ်အဓိပ္ပာယ်ဖွင့်ဆိုခြင်းအပြင်ကျွန်တော်တို့တွေကဘယ်လိုပြောရမလဲဆိုလို့ရှိရင်သူပြောတဲ့ရည်ရွယ်ချက်ကကြတော့ဒါအဓိပ္ပာယ်ကိုနားလည်မှာပဲတစုံတရာအသက်ဝင်နေမှာမျိုးဖြစ်တယ်ပေါ့နော် Yes father continue Okay, so in short, meanings are part of our existence, part of our living, part of our life. So it's always there. So that's why our purpose of life becomes good, successful, because we always find meaning in something. Like, for example, you are attending this class, you are taking this degree, you are cooking, you are eating, because you find a meaning in it. Otherwise, you would not do it, because there is a purpose behind that action. Otherwise, should you spend your time, your money, and everything just studying this class? Or why you need to cook? Why you need to go to the market? Why you need to study? Why you need to go to the office? Because you find a meaning in it. So that meaning making makes our existence good. ဒီမှာဆိုလို့ရှိရင်ပေါ့နော် meaning ဆိုတဲ့အဓိပ္ပာယ်อ่ะပေါ့နော်အဓိပ္ပာယ်ဆိုတာကျွန်တော်တို့ရဲ့လူသားတွေရဲ့ဖြစ်တည်ခြင်းမျိုးဖြစ်တယ်ပေါ့နော်လူသားတွေရဲ့ဖြစ်တည်ခြင်းမျိုးဖြစ်တဲ့အတွက်ကြောင့်ဒီကျွန်တော်တို့ရဲ့ဒီ meaning စာဆိုလို့ရှိရင်ကျွန်တော်တို့ရဲ့အစိတ်ပိုင်းဖြစ်တယ်အစိတ်ပိုင်းဖြစ်တဲ့အတွက်ကြောင့်ပေါ့နော်ကျွန်တော်တို့ဒီကိုသုံးလိုက်တဲ့အချိန်တော်၎င်းဥပမာကိုချက်ပြုတ်တာတွေရောကိုစားတောက်တာတွေရောပေါ့နော်အားလုံးဟာသူ့ဟာနဲ့သူအဓိပ္ပာယ်ရှိနေတာမျိုးဖြစ်တယ်ပေါ့နော် Yes father continue Okay, so there are two scholars. One is Viktor Frankl. He's philosopher psychologist. He said that meaning making makes our human development to prosper. So because of we make meaning, we develop. And the other is Brunner. He's another scholar. He also says that without meaning system, we will be lost in the world. There will be chaos. There will be a problem. Everybody will not be understanding anything. So because there is an order, because we find meaning in the world. You take, for example, in a traffic. Why do need people follow traffic rules? Because if they do not follow the traffic, there will be more accidents, more problem, more death. That's why you follow them, and that's why in the traffic process, there are meanings are attached.
that you need to go, you need to stop, you need to proceed, you need to be careful, you need to look around and how much is the speed, because that's why everything is a system. That system meanings are there in that system. So if everybody understands that way, then it becomes orderly, it becomes systematic, there will be less chaotic. And that's how human life is being developed. Look at when a child is born, elderly teachers, parents, continuously they guide the child, help him or her so that he will grow in a meaningful way. So if there is no human development, then we will have problem, we will have chaos, we cannot survive, we will fight, we will have disorder. So our survival will be less chance. ဒီမှာဆိုလို့ရှင်ပေါ့နော်ကျွန်တော်တို့ဒီပထမတိ scholar တယောက်ကပြောထားလဲဆိုလို့ရှင်ပေါ့နော်ကျွန်တော်တို့ဒီအဓိပ္ပာယ်ကိုသိချင်းအပြင်လူသားတွေရဲ့ဖွံ့ဖြိုးတိုးတက်ခြင်းနဲ့ဆိုင်နေလူသားတွေရဲ့ဖွံ့ဖြိုးတိုးတက်ခြင်းမှာမရှိမဖြစ်ကကြတော့ကျွန်တော်တို့အဓိပ္ပာယ်တစ်ခုကိုသိရှိခြင်းဖြစ်တယ်ပေါ့နော်ခုဒီဘက်တစ်ခြားနေဒီ scholar တယောက်ကပြောထားလဲဆိုလို့ရှင်အကယ်တော့ကျွန်တော်တို့တွေကအဓိပ္ပာယ်ကိုအဓိပ္ပာယ်မသိဘဲနဲ့ပျောက်ဆုံးအဓိပ္ပာယ်မနားမလည်ဘူးဆိုလို့ရှင်အဓိပ္ပာယ်ရဲ့စနစ်ပေါ့နော်ပုံစံမရှိဘူးဆိုလို့ရှိရင်ကြတော့ကျွန်တော်တို့ရဲ့ဒီဟိုပါပေါ့နော်တစားစီဖြစ်နေတဲ့ပုံကျွန်တော်တို့ဒီဘဝမှာပျောက်ဆုံးနေတဲ့ပုံစံမျိုးနဲ့တစားစီဖြစ်နေမဲ့ပုံစံမျိုးဖြစ်တာပေါ့နော်ပြီးလို့ရှိရင်လည်းကျွန်တော်တို့ရဲ့ဒီအသက်ရှင်တန်ခြင်းမှာဆိုလို့ရှိရင်လည်းတစုံတရာမှားယွင်းနေတဲ့ပုံစံမျိုးဖြစ်လိမ့်မယ်တဲ့ဥပမာအဓိပ္ပာယ်ဆိုတာကြတော့ပေါ့နော်ခုနဆိုလို့ရှိရင်ဒီမီးပွိုက်အကြောင်းကနေရှင်းပြထားတယ်ဒီမီးပွိုက်ကနေဆိုလို့ရှိရင်သူ့ရဲ့ဘယ်ရောင်ကတော့ရက်ထားမယ်ဘယ်ရောင်ကတော့သတိထားမယ်ဘယ်ရောင်ကတော့ဆက်သွားမယ်ဆိုပြီးတော့သူ့အတိတ်ပဲကိုယ်စိတ်နဲ့ဖွဲ့ဆိုထားတာမျိုးဖြစ်တယ်ပေါ့နော်ဒီမှာဆိုလို့ရှိရင်ဒီကျောင်းမှာဆိုလို့ရှိရင်လည်းကျောင်းသားတွေမိဘတွေကျောင်းသားတွေကိုပေါ့နော်မိဘတွေဆရာသမားတွေနောက်ပြီးကြလို့ရှိရင်သူတို့ guide လုပ်တဲ့သူတွေကလည်းဒီကျောင်းသားတွေအတိတ်ပဲတစ်ခုနားလည်လာအောင်လှုပ်ဆောင်ပေးရမှာလည်းတောင်းရှိတယ်ပေါ့နော် Yes father thank you Okay. So this is the person I mentioned earlier, Viktor Frankl. He says, I think that, okay. So man's search for meaning is primary motivation in his life and not a secondary rationalization of intellectual drives. In other words, meanings that we make in life are the most important driving force. It's not secondary. It is primary. It is number one. ဒီမှာဆိုလို့ရှိရင်အဓိပ္ပာယ်ကိုကြတော့ပေါ့နော်ကျွန်တော်တို့ရဲ့အဓိပ္ပာယ်ကိုရှာဖွေခြင်းဆိုတာကျတော့ကျွန်တော်တို့ရဲ့ဒီဘဝမှာဆိုလို့ရှိရင်သူကကြတော့အဓိကပေါ့နော် number 1 number primary ဆိုတဲ့မူလအဓိကဟိုကျွန်တော်တို့တွန်းအားပေးတဲ့အရာဖြစ်တယ်ပေါ့နော်သူကတော့ဒုတိယ secondary ဟို rationalization မျိုးမဟုတ်ဘဲနဲ့ကျွန်တော်တို့ရဲ့ဘဝမှာဆိုလို့ရှိရင်အဓိကဒီ primary မူလတွန်းအားပေးတဲ့အရာဖြစ်တယ်လို့ဒီပညာရှင်တယောက်ကဖွင့်ဆိုထားတယ်ပေါ့နော် Okay. So according to him, because we create meanings, we look for meaning, we have a purpose, we have direction. It gives us to be alive. It gives us to be hopeful. So that's why we look for in our actions, everything that we do, that we need to control our life through our events. It helps us to appreciate who we are, what we do. So this makes all the more to be good human being, good person. And that happens because through our communication, we try to communicate meaning, also understand meaning by others. ဒီမှာဆိုလို့ရှိရင်ကျွန်တော်တို့အဓိပ္ပာယ်ကိုနားလည်မှသာလင်ပေါ့နော်ကျွန်တော်တို့ရဲ့ဘဝမှာရှိထားတဲ့ရည်ရွယ်ချက်တွေနောက်ပြီးကြလို့ရှိရင်ကျွန်တော်တို့ရဲ့ထားရှိထားတဲ့ဟိုဟာမျှော်လင့်ချက်တွေအိမ်မက်တွေကိုပေါ့နော်အကောင့်ထဲပေါ်နိုင်မှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဒီအဓိပ္ပာယ်သိရှိခြင်းအားဆိုလို့ရှိရင်ကျွန်တော်တို့ရဲ့လူသားဘဝမှာဆိုလို့ရှိရင်တော်တော်လေးအရေးပါအရာရောက်တဲ့အရာအနေပါဝင်တာမျိုးဖြစ်တယ်ပေါ့နော်ဟုတ် So next one is that we need to be positive in life most of the time and not look for negative in people, even if it is something normal. But we unconsciously sometimes we go negative, sometimes we are positive. What we do, especially about other people, we find fault, psychologically speaking.
But if you want to be a good person, always we need to look for good things. Even if there is a problem, what is good in about it? What the person is trying to do. So if you always look for negative, then we become too much pessimistic. So we need to find good, positive meaning in other people's action. ဒီမှာဆိုလို့ရှိရင်ပေါ့နော်ကျွန်တော်တို့အဓိပ္ပာယ်ရှာဖွေတဲ့အခါမှာဆိုလို့ရှိရင်ကျွန်တော်တို့ဒီလိုမျိုးသား negative ပေါ့နော်အနှုတ်သဘောဆောင်တဲ့အရာပဲကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ပတ်ဝန်းကျင်မှာဆိုလို့ရှိရင်ဒီလိုအနှုတ်သဘောဆောင်တဲ့မကောင်းသောအရာမျိုးတွေကိုပဲကျွန်တော်တို့စိတ်ထဲအဓိပ္ပာယ်တွေကိုဖွင့်ဆိုနေမှာဖြစ်တယ်ပေါ့နော်ဒါကြောင့်မို့လို့ကျွန်တော်တို့ရဲ့ပတ်ဝန်းကျင်မှာရှိတဲ့တခြားသူရဲ့အပြုအမူကျွန်တော်တို့ကြည့်လို့ရှိရင်ကျွန်တော်တို့ positive ပေါ့နော်အပြုသဘောဆောင်တဲ့အမြင်နဲ့ကြည့်မှသာလျှင်ကျွန်တော်တို့ရဲ့အဓိပ္ပာယ်ပေါ်ဆောင်ခြင်းရာပေါ့နော်ကျွန်တော်တို့ဒီဘဝမှာပို့ပြီးတော့ အဓိပ္ပာယ်ပို့ပြီးပြည့်ဝလာခြင်းကို Father ပြောထားတယ်ပေါ့နော် One action becomes good or bad because how we look at it, how we perceive it, how we understand it. With the negative, then we will find negative aspects. If we're positive, we will find a positive. That's why meanings are attached to the action. ဒီမှာကြတော့ပေါ့နော်ဒီကျွန်တော်တို့ကကြတော့အကယ်တော့ဟိုဟာpositive ပေါ့နော်အပြုသဘောဆောင်တဲ့အရာကိုဒါကျွန်တော်တို့ plan မယ်ဆိုလို့ရှိရင်ပေါ့နော်စီမံမယ်ဆိုလို့ရှိရင်ကျွန်တော်တို့အပြုသဘောဆောင်တဲ့အရာထွက်လာလိုက်မယ်ပေါ့နော်အကယ်တော့ကျွန်တော်တို့ negative ဒီဟိုဟာအနှုတ်သဘောဆောင်တဲ့အရာမကောင်းသောအရာတွေကိုကျွန်တော်တို့စီမံမယ်ဆိုလို့ရှိရင်မကောင်းသောအရာတွေထွက်လာလိုက်မယ်ဒါကြောင့်မို့ကျွန်တော်တို့ရဲ့ဒီ action ပေါ့နော်ကျွန်တော်တို့ရဲ့ action ဒီလှုပ်ဆောင်ချက်ကိုကျွန်တော်တို့တတိထားမှာဖြစ်တယ် Okay, so we need to look, as I said earlier, we need to look for the brighter side, the good side most of the time in our action, also in the action of other people. ကျွန်တော်တို့ဒီလိုမျိုးသားပေါ့နော်ကျွန်တော်တို့ဒီကိုယ့်ရဲ့အမြင်ကိုပြင်ကြည့်လိုက်တဲ့အခါကျလို့ရှိရင်တခြားသူရဲ့ဘက်ကနေပေါ့နော် site ဘက်ကနေပြီးတော့ကျွန်တော်တို့ကြည့်လိုက်တဲ့အခါကျလို့ရှိရင် negative ကိုတွေ့လို့ရှိရင်လည်းကျွန်တော်တို့ negative အနေနဲ့မျိုးရှိတာမျိုးမဟုတ်ဘဲနဲ့ positive အနေနဲ့ကြည့်မယ်ဆိုလို့ရှိရင်ကြတော့ကျွန်တော်တို့ဒီသူတို့ရဲ့ action ကိုပို့ပြီးတော့နားလည်လာမှာဖြစ်တယ်ပေါ့နော် Let's take an example. So in a school, especially when an assignment or project is given, the teacher will able to read the assignment or look at it. Then first the teacher will say, what is the good things in that assignment of the student? So your handwriting is good, your ideas are good, you are organized, you are very, very creative, you wrote well. Then afterwards, in the second part, the teacher will tell the student, you need to improve in this, you need to improve in this area and all. So that's how it happens. Like, or it an example of food. Our wives or mothers cook the food. You cannot say the food is totally bad. And oh, the food is quite good today. This food is good, but it can be still improved. So this is how we look at it. So especially in our communication, it is interpersonal communication, one with others. We always look first of all the brighter side. Then we can see whether we can comment or suggestion or not. So if people want suggestion for improvement, yes. Sometimes you cannot give because you're not supposed to. How the other person will receive the comment, suggestion, or depends on the context of the person. ဒီမှာဆိုလို့ရှိရင်ကြတော့အချင်းချုပ်ဘာသာပြန်ရမယ်ဆိုလို့ရှိရင်ကိုကဒီကျောင်းမှာပေါ့နော် assignment တစ်ခုကိုကြည့်လိုက်တဲ့အခါကြလို့ရှိရင်ပေါ့နော်ဒီကျောင်းသားကဒီ assignment တစ်ခုကိုသူကောက်ကောက်မှုမှုလုပ်ထားရဲ့လားသူ့ရဲ့အရေးချင်းရောဘယ်လိုမျိုးစားရှိလဲဆိုတာသူဒီ assignment ပေါ်မှာသူအဓိပ္ပာယ်ကိုပေါ်ထားတာဖြစ်တယ်ပေါ့နော်အဲ့ဒီမှာဆိုလို့ရှိရင်သူ့ရဲ့လှုပ်ဆောင်ချက်ကိုကျွန်တော်တို့ကကြတော့ comment တွေတော့ဘာလို့ပေးဒီ match တွေဘာတွေပေးတဲ့အခါကြလို့ရှိရင်ပေါ့နော်သူကကြတော့ဒီရလာတဲ့ match ကိုပေါ့နော်သူဘယ်လိုမျိုးစားအဓိပ္ပာယ်ပြန်နေတာလဲဆိုတာကိုကျွန်တော်တို့သတိထားမှာဖြစ်တယ်ပေါ့နော်ဟုတ် Okay, next one. Okay. So in any, especially in a written text, there will always process of understanding, especially like a books or anything that you write. There is a text or language. So we need to find a way, how can I understand this? Or you're listening to me or listening to someone, either privately or in public or in the formal or informal, does not matter. Therefore, we constantly look for those areas of
those areas of communication. ဒီမှာဆိုလို့ရှိရင်ပေါ့နော်ကျွန်တော်တို့ဒီ written ပေါ့နော်ရေးတဲ့စပြောဆိုဆက်သွယ်ခြင်းတစ်ခုကျွန်တော်တို့အဓိပ္ပာယ်ဖွင့်ဆိုလိုက်မယ်ဆိုလို့ရှိရင်သူတို့ရေးတဲ့အပေါ်မှာကျွန်တော်တို့ကြည့်ပြီးတော့သူတို့ဘယ်လိုမျိုးစားနားလည်လဲသူတို့ဘာအဓိပ္ပာယ်ကိုဖွင့်ဆိုခြင်းတဲ့အကြောင်းအရာတွေကိုပေါ့နော်ပို့ပြီးတော့ကျွန်တော်သတိထားမှာဖြစ်တယ်ပေါ့နော် written assignments ထဲမှာဆိုလို့ရှိရင်ဒီကျွန်တော်တို့ကြည့်ရမယ့်အရာတစ်ခုကသူတို့ရေးသားချက်တွေကသူတို့ရဲ့ဘယ်လိုအဓိပ္ပာယ်မျိုးပေါ်ဆောင်တာလဲဆိုတာကိုကျွန်တော်တို့တွေ့ရတာဖြစ်တယ်ပေါ့နော် Okay, just wait, my screen is gone. Disappeared. Okay. Okay, so well, we are done with this. So therefore, as a part of meaning making or understanding meaning making, we always be conscious, how do I communicate and how I am thinking. So one way of that process is we make use of words or language. So in our later next week, we will discuss about importance of language in communication. Language where we use the written or spoken, verbal or non-verbal, because as human beings, only we are able to have this gift of language, not anybody, not animals. Even if parrots sometimes speak, but they cannot speak like us. They don't have intelligence like us. ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဒီအဓိပ္ပာယ်ကိုဒီအဓိပ္ပာယ်ကို making ပေါ့နော် meaning making တခုကိုအဓိပ္ပာယ်လောက်ခြင်းတခုကိုကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင်ကြတော့ကျွန်တော်တို့ဘယ်လိုမျိုးစားစဉ်းစားနေလဲကျွန်တော်တို့ဘယ်လိုမျိုးစားဆက်သွယ်နေလဲပေါ့နော်နောက်ပြီးကြလို့ရှိရင်ကျွန်တော်တို့ဒီ language တခုကိုဘယ်လိုမျိုးစားသုံးနေလဲဆိုတဲ့အရာကိုပေါ့နော်အဓိကထားပြီးကျွန်တော်တို့ကြည့်ပြီးတော့အချင်းချင်းဒီအဓိပ္ပာယ်ဖွင့်ဆိုခြင်းအရာကိုကျွန်တော်တို့ဆက်သွယ်မှာဖြစ်တယ်ပေါ့နော် Because language can create a good result or it can also bad language, bad impact, because it depends with what intention you want to communicate through the language. What is your intended meaning? What is the intended result? So we have to see how my language can affect the other person positively or negatively. Am I going to get the response the way I wanted or otherwise? Or it will create more misunderstanding. ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒီ language ပေါ့နော်ဘာသာစကားသုံးတဲ့ဥစ္စာကအရေးကြီးတယ်ပေါ့ကျွန်တော်တို့ communication တစ်ခုလုပ်တဲ့အခါမှာဆိုလို့ရှိရင်ကျွန်တော်တို့သုံးလိုက်တဲ့ language နဲ့ကျွန်တော်တို့ဆက်သွယ်လိုက်တဲ့အကြောင်းအရာတွေကပေါ့နော်တစုံတူးစီမှာအပြုသဘောဆောင်သွားသလားဒါမှမဟုတ်လို့ရှိရင်မကောင်းတဲ့အနှုတ်သဘောဆောင်သွားတဲ့ negative ပုံစံမျိုးဖြစ်သွားလားဆိုတာကိုကျွန်တော်တို့ကြည့်နားလည်ရမှာဖြစ်တယ်ပေါ့နော်နောက်ပြီးကြတဲ့အခါမှာကြလို့ရှိရင်ကျွန်တော်တို့သူများကို response ပေါ့နော်ဒီလိုမျိုးတုတ်ပြန်လိုက်တဲ့အခါမှာဆိုလို့ရှိရင်ဒီကိုတုတ်ပြန်လိုက်တဲ့အကြောင်းအရာကဘယ်လိုမျိုးစားအဓိပ္ပာယ်တက်ရောက်သွားလဲဆိုတဲ့အရာကိုကျွန်တော်သတိထားမှာဖြစ်တယ်ပေါ့နော် Okay, therefore we need to keep us careful watch over our words, because our words can hurt, it can cause pain, it can also inspire, it can also motivate. So every word that we use can have positive or negative. Therefore, we have to use our words carefully, including our actions, non-verbal actions. Okay ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဟိုပါပေါ့နော်ကျွန်တော်တို့ရဲ့ဒီ action လို့ခေါ်တဲ့အပြုမူတာမကပေါ့နော်ကျွန်တော်တို့ရဲ့ words ပေါ့ဒီစကားတွေကိုလည်းကျွန်တော်တို့ဆင်ခြင်ရမှာဖြစ်တယ်ပေါ့နော်ကိုသုံးလိုက်တဲ့ဒီစကားတော်၎င်းကိုရဲ့အပြုမူတော်၎င်း action တော်၎င်းပေါ့နော်ဒီလိုအမူအရာအဖြစ်တော်၎င်းသူကကြတော့ဟိုတခြားသူတူစီမှာပေါ့နော်ဒီ positive ဒီအပြုသဘောဆောင်တဲ့အရာမျိုးလည်းဖြစ်သွားနိုင်တယ်နောက်ပြီးတော့ negative လို့ခေါ်တဲ့အနှုတ်သဘောဆောင်တဲ့ဒီမကောင်းတဲ့ဘက်ဆောင်တဲ့အရာမျိုးလည်းဖြစ်သွားနိုင်တဲ့အတွက်ကြောင့်ကျွန်တော်တို့ရဲ့သုံးလိုက်တဲ့စကားလုံးတော်၎င်းကိုရဲ့အမူအရာကိုရဲ့အပြုမူတော်၎င်းပေါ့နော်ဒါမျိုးတွေကိုကျွန်တော်တို့ဆင်ခြင်ရမှာဖြစ်တယ်ပေါ့ဟုတ် Okay.
So how we interpret other people's action or language depends upon our education, about our experiences, our cultural values, our context, our religion, our culture, our ethnicity, our political orientation, even age or gender. So how we interpret an action of other people to find meaning all depends on these factors: our education, our culture, our ethnicity, religion, political condition, gender, everything. So that's called framework of, in short, our mind, our upbringing, everything, how we find meaning in the action of other people. ဒီမှာဆိုလို့ရှိရင်ကျွန်တော်တခြားသူရဲ့ action ပေါ့နော်တခြားသူရဲ့အပြုအမူတွေကိုကျွန်တော်တို့ interpret ဆိုတာဘာသာပြန်လို့ရှိပေါ့နော်ကျွန်တော်တို့သူတို့စာပုံဖော်မယ်ဆိုလို့ရှိရင်အခြားသူရဲ့အပြုအမူတွေကိုကျွန်တော်တို့ပုံဖော်မယ်ဆိုလို့ရှိရင်ဘာပေါ်မှာအခြေခံထားလဲဆိုကျွန်တော်တို့ရဲ့ဒီဟိုပါပေါ့နော်ပညာရေးတော်၎င်းကျွန်တော်တို့ရဲ့အတွေ့အကြုံတော်၎င်းကျွန်တော်တို့ရဲ့အသက်အရွယ်တော်၎င်းနောက်ပြီးကြလို့ရှိရင်ကျွန်တော်တို့ရဲ့ ethnicity လို့ခေါ်တဲ့ကျွန်တော်တို့ရဲ့တိုင်းရင်းသားဖြစ်ခြင်းပေါ်မှာတော့၎င်းနောက်ပြီးကြလို့ရှိရင်ကျွန်တော်တို့ရဲ့ဘာသာရေးပေါ်မှာတော့၎င်းကျွန်တော်တို့ရဲ့ယဉ်ကျေးမှုပေါ်မှာတော့၎င်းဒီရေကံမြေကံပေါ်မှာတော့၎င်းပေါ့နော်မူတည်ပြီးတော့ကျွန်တော်တို့ဟာတခြားသူတွေရဲ့အပြုအမူပေါ့နော်ကျွန်တော်တို့ပုံဖော်ပြီးဘာသာပြန်လေးရှိတာကိုကျွန်တော်တွေ့ရတယ်ပေါ့နော် And that's why when there is a misunderstanding or miscommunication because of those factors, our frame of mind. Let's, for example, like Indians, when they say yes, they shake their head like left to right. Ah, yeah, yes. But for a foreigner, for a Western country, it means yes. It's supposed to be means yes. So in Asian cultures, so what we say yes, for others it can be no meaning. So what they say no meaning, for others it can be yes. That's why these cultural factors of gestures, even words or language, can be problem. For example, because of American English, they call bus terminal, but for Asians we call bus stand. So two different words, same meaning. So sometimes words can have same word, two different meanings in two different people or cultures or places. ဒီမှာဆိုလို့ရှိရင်ပေါ့နော်ကျွန်တော်တို့တခြားသူရဲ့အပြုမူဟောပေါ့နော်ကျွန်တော်တို့ဒီလိုတရုတ်ဖော်ဘာသာပြန်တဲ့အခါကြလို့ရှိရင်ပုံဖော်ဘာသာပြန်တဲ့အခါလို့ရှိရင် misunderstanding လို့ခေါ်တဲ့နားလည်မှုလွဲသွားစေနိုင်တယ်ပေါ့ဘာဖြစ်လို့ဆိုလို့ရှိရင်ဥပမာအိန္ဒိယမှာဆိုလို့ရှိရင်သူတို့ကကြတော့ yes ဟုတ်ကဲ့လို့ပြောတဲ့အခါမှာဆိုလို့ရှိရင်သူတို့ရဲ့ခေါင်းကိုပေါ့နော်ဘယ်ကနေညာခါတာလားညာနေပဲခါတယ်လို့မျိုးစားလောက်ပြတယ်ပေါ့နော်အဲ့ဒီခါကြလို့ရှိရင်တချို့နေရာမှာဆိုလို့ရှိရင်ဟုတ်ကဲ့လို့ပြောတဲ့အခါကြလို့ရှိရင်ခေါင်းကိုရှေ့ဆိုင်ချပြတာပဲလုပ်တယ်ပေါ့နော်ခေါင်းခါတဲ့ဥစ္စာကြတော့ညင်းဆိုတဲ့ပုံစံမျိုးဖြစ်သွားတဲ့ပုံစံမျိုးလည်းရှိတာပေါ့နော်ဒီမှာဆိုလို့ရှိရင်အမေရိကမှာဆိုလို့ရှိရင်သူတို့ကကြတော့ဒီ badminton လို့ခေါ်ပြီးတော့ဒီမှာကြတော့ကျွန်တော်တို့ Asia မှာဆိုလို့ရှိရင် badminton လို့ခေါ်တဲ့ဥစ္စာမျိုးอ่ะပေါ့နော်အဲ့လိုမျိုးစားစကလုံးအသုံးတော့ကွဲရချင်းอ่ะဆိုလို့ရှိရင်သူတို့ရဲ့ဒီယဉ်ကျေးမှုမတူတာတွေရောနောက်ပြီးကြလို့ရှိရင်သူတို့ရဲ့နေရာပေါ့နော် places နေရာတွေမတူတဲ့အတွက်ကြောင့်မျိုးအဲ့လိုမျိုးသားစကလုံးကွဲလွဲမှုတွေလည်းအဲ့ခေါ်ဝေါ်လေးတွေကွဲလွဲမှုတွေတို့ဟိုဘာသာပို့တရုပ်ဖော်လိုက်တဲ့အမူအရာတရုပ်ဖော်ခြင်းကွဲလွဲမှုတွေတို့ကျွန်တော်တို့တွေ့ရတာဖြစ်ပါတယ်ဟုတ် Therefore, we have to be careful with our actions, both verbal and non-verbal, so that we will be able to communicate carefully with other people. In other words, in short, any communication is supposed to be meaningful, good, and positive. And for that purpose, we have to be careful with our language, our action, everything that we do. ဟုတ်ကဲ့ဒီမှာဆိုလို့ရှိရင်ကြတော့ပေါ့နော်နောက်ဆုံးတစ်ကြောင်းပဲဘာသာပြန်သွားရလို့ရှိရင်ကျွန်တော်တို့ရဲ့ဒီဟိုပါပေါ့နော် language ဘာသာစကားတွေရဲ့ကျွန်တော်တို့ရဲ့
action ပေါ့နော်ကိုလှုပ်ဆောင်တဲ့အမူအရာတွေရဲ့အဲ့ဒီဥစ္စာတွေကိုကျွန်တော်တို့တတိထားမှာဖြစ်တယ်ပေါ့နော်ကျွန်တော်တတိမပြုတ်လိုက်တဲ့အချိန်မှာဆိုလို့ရှိရင်ကျွန်တော်တို့ရဲ့ပုံဖော်လိုက်တဲ့အရာဖြစ်ဖြစ်ကိုပုံဖော်လိုက်တဲ့အရာဖြစ်ဖြစ်ကိုဘာသာပြန်ပြီးတော့ကြည့်ရှုလိုက်တဲ့အရာဖြစ်ဖြစ်ပေါ့နော်အဲ့ဒါမျိုးတွေကကွဲလွဲသွားစေနိုင်တဲ့အရာမျိုးဖြစ်နိုင်တာကိုကျွန်တော်တွေ့ရတာနော် Okay. So next one is how to avoid miscommunication. We always look at miscommunication, especially because there will be barriers. We will discuss in next class maybe the hurdles of miscommunication. Why miscommunication happen? Because meanings, the way we create meaning can be problem in the process. The meaning. Hello, Shama, And also how we construct our message also depends upon how the receiver receives it. So how meaning is intended, how meaning is packaged, how meaning is received. So that's why there will be many factors for miscommunication. So if there is miscommunication, meaning there is no good way to understand or interpret the meaning that receiver intended. Let's for an example. You write a letter to someone. Then in the letter, there are many parts, how the person will read it, what you have intended. Sometimes you maybe have written with good intention, but the person will understand different way. So that's why there is some miscommunication. Or sometimes you do some good action, then the other person will take it as good or bad. Or sometimes that's why you know from your experience, sometimes you say, did I do anything wrong? That was my good intention, good purpose to help you or to do. Then how you are misunderstanding me? So because of that process of difficulty that happens in the way you intended, the way the message is understood. So the way I attach meaning to it. So what is attached to the meaning by the source? How the receiver gets the message from that meaning. ဒီမှာဆိုလို့ရှိရင်အချင်းချုပ်ပဲဘာသာပြန်ရလို့ရှိရင်ပေါ့နော်ကျွန်တော်တို့ရဲ့ဒီ miscommunication လို့ခေါ်တဲ့ဒီနားလည်မှုလွဲသွားတဲ့ဆက်သွယ်ပြောဆိုခြင်းမျိုးဟာဆိုလို့ရှိရင်ကျွန်တော်တို့ကကြတော့ဒီလို miscommunication မျိုးကိုဘယ်လိုရှောင်ရှားမလဲဆိုလို့ရှိရင်ကျွန်တော်တို့ပေးလိုက်တဲ့သတင်းอ่ะပေါ့နော်ကျွန်တော်တို့ပေးပို့လိုက်တဲ့စာဆောင်ကနေပြီးတော့ကျွန်တော်တို့ဒီလက်ခံရရှိတဲ့သူကဘယ်လိုမျိုးစားဘာသာပြန်လိုက်တဲ့အပေါ်မှာပဲမူတည်တယ်ပေါ့နော်အဲ့ဒီခါမှာဆိုလို့ရှိရင်ဥပမာဆရာဒီကိုတော့ပေးသွားတဲ့ဥပမာတစ်ခုอ่ะဆိုလို့ရှိရင်သူကတော့စာတစ်စောင်ပေါ့နော်ရည်ရွယ်ချက်ကောင်းစွာနဲ့တော့သူပို့ဆောင်လိုက်တယ်ဒါပေမဲ့သူ့ရဲ့စာကိုဖတ်လိုက်ရတဲ့သူကကြတော့ဒါကိုတစ်မျိုးအနေနဲ့နားလည်သွားတဲ့အတွက်ကြောင့်ပေါ့နော်ဒီစာအဓိပ္ပာယ်တစ်မျိုးဖြစ်သွားတယ်ပေါ့နော်အဲ့ဒီမှာဆိုလို့ရှိရင်သူတို့နှစ်ဦးရဲ့ကြားမှာဆိုလို့ရှိရင် miscommunication လို့ခေါ်တဲ့ဒီချိတ်ဆက်မှုတွေကလွဲချော်သွားတယ်ပေါ့နော်ချိတ်ဆက်မှုတွေလွဲချော်မှုတွေဖြစ်သွားတယ်အဲ့ဒီအခါမှာဆိုလို့ရှိရင်သူကတော့ပြန်မေးတယ်ပေါ့နော်ဘာကြောင့်ချိတ်ဆက်မှုတွေလွဲချော်ရတာလဲဘာကြောင့်လဲဆိုတာပေါ့နော်အဲ့ဒီခါကျလို့ရှိရင်တူနဲ့တူကြားထဲမှာပေါ့နော်ဒီလိုချိတ်ဆက်မှုတွေလွဲချော်နေတဲ့အကြောင်းရင်းတွေကိုသူတို့ကပြန်ပြီးတော့ပေါ်ထုတ်ရပါတော့နောက်ပြီးကြတော့အခါမှာပေါ့နော်နောက်တစ်ချိန်မှာဆိုလို့ရှိရင်သူတင်သွားမလဲဆိုလို့ရှိရင်ဒီဘာကြောင့်ဒီ miscommunication လို့ခေါ်တဲ့ချိတ်ဆက်မှုလွဲချော်ခြင်းအဖြစ်အချင်းအကြောင်းရင်းကိုသူပြောသွားမယ်ပေါ့နော် Okay, I'm done with my slides, but I can still speak a few other matters. First of all, to make our meanings good in the process of communication, we have to keep our mind always open-minded, open to learn, open to understand. So if our mind is closed, then will be problem. So we always keep our minds open, learn to understand, and to get more feedback from people. ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ communication တစ်ခုလုပ်တဲ့အခါမှာဆိုလို့ရှိရင်ကျွန်တော်တို့ရဲ့စိတ်အခြေအနေကအရေးကြီးဆုံးပဲပေါ့နော်ကျွန်တော်တို့စိတ်အခြေအနေမှာဆိုလို့ရှိရင်ကျွန်တော်တို့ပုပ်ပွင့်လေးလေးမျိုးရှိရမယ်ပုပ်ပွင့်လေးလေးရှိတဲ့အခါကျလို့ရှိရင်ကျွန်တော်တို့ရဲ့ဒီ communication လုပ်တဲ့အခါမှာဆိုလို့ရှိရင်သွားတဲ့ဥစ္စာပို့ပြီးတော့အဆင်ပြေတယ်ပေါ့နော်တယောက်နဲ့တယောက်ချိတ်ဆက်ပြောဆိုရတာတွေကပို့ပြီးတော့အဆင်ပြေတယ်အကယ်တော့ပုပ်ပွင့်လေးမရှိတဲ့ကိုယ်စိတ်ကိုပိတ်ထားမယ်ဆိုလို့ရှိရင်ကြတော့
close ဖြစ်နေတာကွာကိုယ်စိတ်ကပိတ်နေမယ်ဆိုလို့ရှိရင်ဒီချိတ်ဆက်ပြောဆိုခြင်းကဟိုပါပေါ့နော်တိတ်ပြီးတော့အဆင်ပြေချောမွေ့မှာမဟုတ်ဘူးလို့တော့ပြောသွားပါပေါ့နော် Next one is we need to also read about other people, read about anything that can be helpful for me. So more information, more knowledge about culture, about history, about politics, about anything under the sun. The more we become, our mind becomes broad, our outlook becomes broad, our attitude becomes broad. So reading books is important. ဒီမှာဆိုလို့ရှိရင်ပေါ့နော်ကျွန်တော်တို့စာဖတ်ခြင်းကအရေးကြီးတယ်ပေါ့နော်စာဖတ်စာအုပ်ကိုဖတ်မယ်စာဖတ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့စိတ်ကပို့ပြီးတော့ကျေပြန့်လာလိမ့်မယ်ပေါ့နော်ကျွန်တော်တို့ရဲ့အတွေးခေါ်တွေကပို့ပြီးတော့ကျေပြန့်လာပြီးတော့ဒီစာအုပ်ဖတ်ခြင်းကကျွန်တော်တို့ဒီဥစ္စာတွေကိုထောက်ကူပေးနိုင်တယ်လို့ကိုယ်ကပြောသွားတယ်ပေါ့နော် Besides reading, also we need to learn from our experience and experience of other people, because one source of knowledge is books, but is also experience, because experience is the best teacher. We learn experience of ours and experience of other people. Look at our parents, teachers. They teach us not just like a teacher and student, but they teach us through experience, through events. So that way we will able to understand human society, culture, politics, organizations, people, ethnicity, because of that. So we also learn from experience. So something that is good in every culture, every people, we will be able to learn from other experience. For example, I am from one country, I'm living another country. So I cannot say that what is good in my country is good for in this country. May not be, but I can still find something good in this country because I'm living in this country, in this place. So that kind of learning from experience also helps to how we create, how we communicate messages or meanings in life, in communication. ဒီမှာဆိုလို့ရှိရင်ပေါ့နော်အတွေ့အကြုံကနေသင်ယူခြင်းအဆိုလို့ရှိရင်အကောင်းဆုံးပဲဆိုတာမျိုးဖြစ်တယ်ပေါ့နော်ဒီစောက်တော့ကိုဖတ်ရင်တော့မှကိုယ့်ရဲ့အတွေ့အကြုံနဲ့ဖလှယ်ပြီးတော့စဉ်းစားရမယ်ပေါ့နော်ဥပမာဆိုလို့ရှိရင်ဆရာဆိုလို့ကိုတော်ဆိုလို့ရှိရင်သူကကြတော့ဒီတခြားနိုင်ငံကနေဒီနိုင်ငံကိုလာနေတဲ့အခါမှာဆိုလို့ရှိရင်သူ့နိုင်ငံကနေဘယ်လိုမျိုးစားကောင်းတဲ့အတွေ့အကြုံတွေသူရရှိသွားလဲနောက်ပြီးကြလို့ရှိရင်အတွေ့အကြုံကောင်းတွေကိုသူဘယ်လိုမျိုးစားပြန်လဲဝေမျှနိုင်လဲပေါ့နော်နောက်သူဒီနိုင်ငံရဲ့အတွေ့အကြုံကိုသူခံစားရမယ့်အတွေ့အကြုံတွေပေါ့နော်သူဒီနိုင်ငံမှာနေတော့သူဖြတ်တန်းထားတဲ့အတွေ့အကြုံတွေကလည်းဘယ်လိုအကောင်းတွေရှိတာလဲဆိုတာကိုလည်းသူသင်ယူရရှိနိုင်မယ်ပေါ့နော်ဒါကြောင့်မို့ကျွန်တော်တို့ဒီချိတ်ဆက်ပြောဆိုခြင်းပေါ့နော်ဒီ communication တယောက်နဲ့တူနဲ့တူချိတ်ဆက်ပြောဆိုခြင်းလုပ်တဲ့အခါမှာဆိုလို့ရှိရင်ကျွန်တော်တို့ရဲ့အတွေ့အကြုံကနေသင်ယူခြင်းအကောင်းဆုံးပါပဲလို့ပြောသွားတယ်ပေါ့နော်ဟုတ် The another way of understanding meaning in life is, as I said, I think earlier, we need to be keen observer of life. So what is happening in me, what is happening in others? So we need to have a very sharp observation of reality. We're not saying anything bad, but look at how, for example, you're traveling in a bus, in a train, or you're in a marketplace, you observe people. So that way of understanding, observing people carefully, it will help you to understand better and what you can learn from there, how we can, what is the meaning, why the person is doing this action, why, what can it teach me? So this kind of observing is also helpful, how we create meaning. ဒီမှာဆိုလို့ရှိရင်ပေါ့နော်ကျွန်တော်တို့ဒီအတွေ့အကြုံကနေသင်ယူခြင်းကနေပြီးတော့ကျွန်တော်တို့အတိတ်ဘက်ကိုပေါ်ဆောင်မယ်ဆိုလို့ရှိရင်ပေါ့ကျွန်တော်တို့လူတွေကို sense observer people လူတွေကိုပေါ့နော်ဒီလိုလစ်လာတာအကောင်းဆုံးပဲပေါ့နော်ကျွန်တော်ယထာပေါ်မှာတော့လကောင်းဒီ bus ကားပေါ်မှာတော့လကောင်းကျွန်တော်တို့လူတွေကို sense လစ်လာမယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒီအတိတ်ဘက်ပေါ်ရတဲ့အရာကိုပို့ပြီးတော့အထောက်အကူပြုလိမ့်မယ်လို့တော့ပြောသွားပါတော့ The next one is observe human conditions in suffering, in joys, in sorrows, when people struggle, just like your country is going through difficulties. So how people are suffering, how people are joyful, how people are happy. So every situation of life, how people take as a birth or a death, struggles of life, their hopes and aspirations, those conditions also will teach us
how to understand society, civilization better. And that's how we need to have meaning behind it. Look at when people try to achieve something good for the country or for the society, for their community, how they struggle. Look at most of the countries of the world were colonized by Western powers, and they, after years, centuries, they got independence. And after independence, societies, countries still struggle for so many things about education, about employment, about freedom, about health facility, about communication. So all these are part of also making meaning for ourselves, not just as individual, but as a community, as a people of a society or country. ဒီမှာဆိုလို့ရှိရင်ပေါ့နော်ကျွန်တော်တို့ဒီအဓိပ္ပာယ်ကိုနားလည်အောင်လုပ်မယ်ဆိုလို့ရှိရင်ပေါ့ကျွန်တော်တို့ရဲ့ဒီအဓိပ္ပာယ်တစ်ခုပေါ်တော့မယ်ဆိုလို့ရှိရင်တခြားသူရဲ့အခြေအနေတွေကိုကျွန်တော်တို့ပိုရင်းဆုံးသိတင်တယ်ပေါ့နော်အကယ်တော့တခြားသူရဲ့အခြေအနေတွေကဘယ်လိုရှိလဲဆိုတာကိုသိမှကျွန်တော်တို့အဓိပ္ပာယ်ကောင်းကောင်းပေါ်နိုင်မယ်ပေါ့ကျွန်တော်တို့အဓိပ္ပာယ်ပေါ်လိုက်တဲ့အခါမှာဆိုလို့ရှိရင်လည်းအခြေအနေပေါ်မှာအခြေခံပြီးတွေ့ရှိလာရတဲ့အရာတွေကိုအကောင်းဆုံးအဓိပ္ပာယ်ပေါ်နိုင်မယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့တိုင်းပြည်အတွက်တော့၎င်းကျွန်တော်တို့ရဲ့ဒီ society ပေါ့နော်လူမှုအတိုင်းဝိုင်းအတွက်တော့၎င်းကျွန်တော်တို့ရဲ့ရွာအတွက်တော့၎င်းဒါတွေကိုပေါ့နော်အကျိုးရှိရှိပို့ပြီးတော့အဓိပ္ပာယ်ပေါ်ဆောင်နိုင်မှာဖြစ်တယ်ပေါ့နော်ဟုတ်ကဲ့